카나우 샹롤 앞자매 샹롤 ตัวเองโอ้แม้สมัติถ่ายโอ้ตรุษใส่แท้มาดอนนี่นี่เว้ยย้อนตราไม่ตีตรุษดอนนี่นี่เว้ยตีแล้วเหมียวอ่าอเมรุเนี่ยเลยชี้นี่ดอกเลยอเมอะมาโอ้เปล่าบ่าวบาญาต้าเนี่ยดิตะกายย้ายบ่เนาะอ่าน้องสัญญากูอ่ะช่อๆแหละだแม้กูกูนั้นแหละโหนึกปัญญาฉิดแต่บ่เนาะโคนี่แล้วโหกูแลยงกั่นลาดอกเลย ทราฟิกเนี่ยตังเงินจริงๆนี่เคนี่ก็อ่านในไซเบอร์เวิลด์ได้ยอดขึ้นมาใช่เอ้ตอนนี้เนี่ยก็ผมก็ไม่ปริตติอ่ะละครเนาะยังวันตาบ่เนาะอ่ะพี่มาตรุษิ่งตะเตลีงงๆเลยไว้ชื่อเตยอ่ะอ่ะอะเมียๆแค่แต่ว่าตรุษใส่แท้มากูละครเนาะวันตาบ่เนาะดีไกตามีบ่ตัวกูอายีเปลี่ยนเส้นท่าได้อะยิงขึ้นแต่ตัวอ๋อนี่ลงว่าได้เวซ่าเนี่ยซะฉိတ်เนี่ยซะอะไรเหมือน สระมันทงแม่เนี่ยพี่จะไปปัดตาမျိုးတွေဘောเนาะအများကြီးစူးစမ်းခဲ့ရအဲ့ဒါကိုပြစ်တတ်တရားလက်ခံပေးရတဲ့အရင်ဝတ်တာပါဘာကိစ္စဘယ်လိုဒီအိမ်မှာနေကြမှာဆိုတော့ဘယ်လိုတည်တည်နေချင်လဲငါလိုက်ပြောပြပေး အဲ့ဒီခါနောက်ရှောင်းလို့အပြတ်မရှောင်းလို့ ที่เราไปอยู่แล้วที่มาจุ่นเนี่ยตัวนี้มันมีจ้าช่วยส่วนใหญ่ดายาล้อเนี่ยว่าอะไรอยู่เลยงาเช็ดจุ่นเอาไปซ่าไหมอะไรอยู่บ้างเนาะตัวเราเปล่าก็เลยยังวันตายไปโอ้ตัวเราเย็นเนี่ยโอ้ก็ยังดายาล้อเลยยาวเดี๋ยวบ้างเนาะอ่ะมาที่เอาไปแก้ตัวคันส่วนใช้แต่คันนั่นอะไรอยู่โอ้ ก็ตัดที่ทาบ่เนาะอัตจีเนี่ยตัวเนี่ยตัวอ่ะสกาเปียวอ่ะสวาดาเลยบ่เนาะคันนั่นก็ตีชาเนาะอะไรမျိုးตัดที่ทาไปย้ายแค่อ่ะบ่เนาะโหที่ตอนนี้เนี่ยก็ไปตามันมีมาซุโลบ่เอ่อมาที่อ่ะคันส่วนใหญ่ไรดาโกสเน่เอ่อซะซ่าอูซงย้ายแต่เฉยมาดาแล้วนี่มันก็พี่ๆก็จ้าบ่เนาะอะไรซออะมาญ่าญ่าสุดแล้วตะลงขอเราตลอดย้ายอยู่อ่ะแหละไอ้ตะลงนั้นโหเว้ยแม่ๆอ่ะงาก็ละกูอะไรမျိုးย้ายเลยอ่ะเอ้ออะไรเล
ဒါရိုက်တော့တစ်လုံးနဲ့မို့လို့တော်တော်ရိုက်လေသဖြင့်နေမြန်းနေစီမှာသူကဟိုအစအဖွင့်နေတာသူကဟိုမိုးထားတဲ့သဘောမျိုးဖြစ်လာပေါ့နော်ဒီလူငယ်၄ယောက်နဲ့ဒေါ်နေနေနဲ့ပေါ့နော်ဘလိုမျိုးတွေရှေ့ဆက်ဖြစ်မလဲပေါ့နော်အဲ့လို့ဆိုကိုတာဝင်ကဇက်ကိုပြိသက်ကသူလောသူလောပေါ့နော်ဒေါ်နေနေကဘလိုပုံစံမျိုးလဲပေါ့နော်အဲသူကတရေလားပေါ့ပြိသက်တွေအဲ့လိုထင်အောင်ပေါ့နော်အဲအဲ့လိုမျိုးကြိုးစားထားရတာအပြင်မှာတော့ကိုကတရားကအဲ့လိုကို့ပေါ်ပါပေါ့နော်အပြင်မှာအဲ့လိုမျိုးအခုလိုမျိုးပဲအဲ့လိုနေတာဟိုပြီးတော့တငယ်ချင်းတွေနဲ့အမြဲနောက်နေနောက်ပြောင်းနေတတ်တဲ့လူမျိုးပေါ့နော်သူတို့လည်းဆိုရင်လည်းအဲ့လိုရိုက်ခွင်းမမှာဆိုရင်အရန်နောက်ကြအတောင်နဲ့တောင်အဲ့ဆိုအရိုက်ခံသည်အဲနည်းနည်းနိုင်ခွင်းတော့အလိုဆိုရင်သူတို့တွေနဲ့စကားမပြောတော့ဘူးတရားဘာလို့ကိုင်တာမမိမှဆိုလို့ပေါ့နော်ကိုကဟိုစကားပြောတာမမထန်ထန်ကြီးနဲ့အဲ့လိုတီတီပြောရတာခါကြလေအတန် flow ကအစလူကြီးတန်ပုံစံမျိုးပေါ့နော်အမှန်တမ်းပြောရင်ဒါတာနည်းနည်းအတန်သေးတယ်တဲ့မှာပါတယ်အဲ့ဒီအတန်ကိုလည်းထိန်းရတာပေါ့နော်ပြီးတော့သူတို့တွေနဲ့တွေ့ရင်မျက်နှာမြင်တာနဲ့တောင်းတောင်းကနောက်နေရောလေရီချင်းတယ်အဲ့ဆိုအာအင်ကြီးတွေကအဲ့လိုမျိုးလဲပြီးသွားပြီဆိုနိုင်နိုင်ကတော့လို့ဆိုသူတို့တွေနဲ့အဲ့လည်းစကားမပြောတော့ကောက်ကတောက်တဲ့ဆူဆူပုတ်ပုတ်ကြီးပဲသူတို့အဲ့လိုပေးစားပေးစားဘူးကြီးကြီးအဲ့သူတို့ကလည်းသိပါရဲ့ဒါအဲ့လိုမျိုးဆိုတာမူးသွင်းနေပြီဆိုတော့အဲ့သူတို့ကသိအဲ့လိုဆိုရင်သူတို့ကလည်းမနောက်တော့ဘူးအဲ့အဲ့လိုမျိုးသတိထားဒါအနုပညာလောက်လား6နှစ်လောက်ရှိပေါ့နော်ဒီဒေါ်နီနီပုံစံမျိုးရိုက်ရတာဒါကအဲရှစ်ခေတ်ပုံစံမျိုးဆိုတာဒုတိယမြောက်ဇလန်တွေပေါ့နော်ရှစ်ခေတ်ပုံစံမျိုးရိုက်ရပါရှစ်မှာဗီဒီယိုကားတွေရုပ်ရှင်တွေပေါ့နော်မျိုးစုံတော့ရိုက်တယ်ဒါပေမဲ့ဒီဒီအသက်ကြီးပိုင်းပေါ့အရှိခေပုံစံမျိုးကဒုတိယမြောက်ဇက်ကားပေါ့ရှင်းမှာဓမ္မဝိလာသဆိုတဲ့ဇလန်တွဲမှာလည်းအဲဒီလိုပုံစံပဲလွန်ခဲ့တဲ့သူကကျတော့ဟိုရှင်းနှစ်လောက်ကဖြစ်မယ်ဟုတ်အဲ့တော့လည်းအဲ့လိုခုလိုလူကြီးပုံစံပဲအဲတခါလောက်ခုတည်ရဲ့အခု6နှစ်မှစပြီးတော့ဟိုပြိတ္တကအရန်ဟိုတရိထားမိသွားတာပေါ့နော်ရှင်းမှာအဲဒါရိုက်ခဲ့တဲ့ကားတချို့ကားရေဟိုတိရတယ်ရှိရပါတယ်ဟို
ီတော့ဒီကားမှာဒါနာမည်လည်းချိန်လိုက်တာပေါ့နော်ဒီတပင်းနဲ့မြန်နေစီမှာယွန်းတရာအောင်ဆိုပြီးတော့နာမည်လည်းချိန်လိုက်တယ်။ရှေ့မှာရိုက်လာတာကျတော့ဘောက်လျှောက်ကတင်းတရာဆိုတဲ့နာမည်နဲ့ရိုက်လာ။ဟုတ်အချို့ကျတော့တိရဲ့လူလည်းရှိတယ်လို့မတိရဲ့လူလည်းရှိတာပေါ့နော်။ဒါပေမဲ့ဒီတပင်းနဲ့မြန်နေစီမှာကျတော့အပြင်မှာအဲ့လိုမျိုးတောင်းရင်ကိုမတ်စမတက်ထားရင်ရောသူတို့စိတ်ထဲမှာဒေါနီနီပဲယွန်းတရာမတိသူတို့ဒေါနီနီပဲတိရဲ့အဲ့လိုမျိုးပြင်မှာတောင်းရင်အဲ့လိုမျိုးသူတို့ဒေါနီနီပဲနှုတ်ဆက်ကြပေါ့နော်။ဟဲ့အဲ့ဟိုဒေါနီနီအမအဲ့လိုပဲနှုတ်ဆက်နာမည်တော်ပြောင်းလို့ဖြစ်နေဝမ်းတာပါဗောနော်အဲ့လိုမျိုးဟိုဒီဇက်ကောင်ဆိုင်နာမည်နဲ့ကိုယ်နှုတ်ဆက်ကြတာဆိုတော့လေအဲပြီးတော့နိပညာတန်းချောင်းလုံလာတဲ့တန်းတစ်ချောင်းပါဗောနော်ဒီလိုမျိုးကိုယ်အတိမပြုမှုဆိုတာကကိုယ့်ရဲ့တယောက်ဆောင်တာကိုလည်းပြိတ္တကသူတို့ရှင်ထဲကိုရောင်းမအဲဒီလိုမျိုးနာမည်ခေါ်တယ်ဆိုတာဖြစ်လာတာဗောနော်အဲ့လိုဆိုကိုယ့်ရဲ့ကိုကတော့ကြိုးစားခဲ့တယ်ဒါပေမဲ့ပြိတ္တနဲ့ထပ်တူမကြခဲ့တာလေအများကြီးဗောနော်ဒီဟိုကိုနှစ်တော့ကြမှာပိတ်သက်ရင်းနဲ့ရောက်သွားပြီးတော့ပိတ်သက်နဲ့ထပ်တူကြပြီးတော့တို့ရဲ့အတိမတ်ပြူမှုဖြစ်ခံရတာပါဟုတ်ရုံးကန်ခဲ့ရတာဆိုရင်ပြောမှဆိုရင်အရန်ကိုခက်ခဲခဲ့တယ်ပေါ့နော်ဟိုမျိုးရိုးလည်းမရှိဘူးဒါတို့ကပြီးတော့ဒီနောက်ခံ background အင်းကအဲ့လိုမျိုးအဆုံပေါ့နော်အဲ့လိုမရှိတဲ့အချိန်မှာကိုကကိုလမ်းဖောက်ပြီးတော့အဲ့လိုမျိုးစူးစမ်းခဲ့ရပါနော်အဲဒါဆိုငဲတဲ့ကိုနှစ်က academy တော်မြင့်မြင့်ခိုင်ဖွင့်တဲ့တင်နန်းပေါ့နော်အဲ့ဒီတင်နန်းတက်ပြီးတော့ဒီဥပညာလောကအဲဝင်ဆောက်ဝင်လာတာပေါ့နော်ဟိုမျိုးစုံပေါ့နော်အခက်ခဲပေါင်းများစွာကြော်ဖြတ်ခဲ့ရတယ်ဒီအမတ်တရကတပင်းသမ ्या နေစီရိုက်ခန်းဒီမှာရိုက်တာကိုဆက်ကပေါ့နော်ကိုဆက်နေတငယ်ချင်းဆိုတော့ तू ကအဲ तू ဒီဇက်လေးရိုက်မယ်ပေါ့နော်အောက်ပြောရင်ဒါအဲ့ချိန်မှာဒါဒီလောက်ကိုဆက်မလုပ်တော့ဘူးအဲအဲ့လိုမျိုးဆုံးဖြတ်ချက်ချလိုက်တာအဲ့တော့ဒီဟိုကိုဗစ်ကလည်းဖြစ်တဲ့အခါကျတော့လူပညာလောကကြီးကတိတ်မပြေတော့လीเนาะအဲ့ဒါဆိုကိုလည်းတခြားအလုပ်တစ်ခုတော့ကိုလုပ်ရမယ်ပေါ့เนาะအဲ့မရိုက်တော့ဘူးဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်တာအဲ့လိုဆုံးဖြတ်ချက်ချမှာ तू ကဒီတကားပဲရိုက်ပေါ့เนาะ तू ਨੇ ဒီတပင်းသမားနေစီတကားရိုက်ပင်ရင်အမဒီအလုပ်ကိုမလုပ်ချင်လည်းမလုပ်နဲ့တော့ကိုကမဟုတ်ဘူးမလုပ်တော့ဘူးဆုံးဖြတ်ချက်ချပြီ तू ကမရဘူးအတင်းဖြောင်းဟိုတူတူစ조사ကြည့်မယ်ပေါ့เนาะဒီတကားမှာဟိုဒါဘုကသာပြောလို့မရဘူးအမရဲ့တဲ့အဲ့လိုမျိုးပြောကဲအဲနောက်ဆုံးအိမ်ထဲမှာ तू ကအမေတို့နဲ့လည်းရင်းနေတော့လေအမေအမဟိုပြောပါအောင်ဘာညာတားနဲ့ဒီတကားရိုက်ပေါ့နော်အဲနောက်ဆုံးညကိုကရှော့ရှော့လိုက်ဒါပေမဲ့ကိုကိုတန်းကလည်းဟိုနုပညာကိုချစ်တယ်ပေါ့နော်ကိုနှစ်လောက်ကိုကိုလည်းရုန်းကန်လာတော့လေစိတ်ကမပြတ်ဘူးအတင်းလည်းခေါ်နေကြပြီဆိုတော့ကဲရိုက်လိုက်မယ်ဆိုပြီးတော့ရိုက်လိုက်တဲ့အချိန်မှာအဲသူတို့ပြိတ္တတွေလက်ခံတယ်ဒေါနီနီကျွာတော့နုပညာပေါ်ပြန်ဝင်ရမယ်လူကမရနိုင်လို့ဒီတလာပိုင်းလာကုံလောက်မှာဇလန်းတွေတခုကြိုက်ဖို့ရှိရပေါ့နော်စိတ်ကအဲ့လိုမပြတ်နိုင်တော့ဘာလို့ဆိုငိုတည်းကလည်းကိုကအရန်ယူတည်တယ်လေဒီဘယ်လိုပြောရမလဲမျိုးယူမရှိဘဲနဲ့ကိုကကိုပဲလမ်းဖောက်ခဲ့ရအစော်လေပြီးတော့ဂျာထဲမှာဟိုဆရာသမားတွေရဲ့ကိုညီဖေးမမှုတွေပေါ့နော်အဲ့လိုမျိုးတွေလည်းရရှိခဲ့တဲ့အတွက်ပညာရေးလည်းရခဲ့ရပါဘောเนาะအဲ့လိုဆိုကိုကာရက်တာလောက်တဲ့အချိန်မှာအဆင်ပြေခဲ့တာဘောเนาะ item လောက်တဲ့အချိန်မှာအဲ့လိုမျိုးလေးအဆင်ပြေခဲ့ရတယ်တော်နီနီကိုအပေးပြိတ္တကြီးအားလုံးချီးစွမ်းများရေးတင်ပါတယ်နောက်ထပ်ဇလန်းတွဲတွေကိုကာရက်တာမတူတဲ့ပုံစံမျိုးနဲ့ပြိတ္တတွေရဲ့ရှင်နေကိုရအောင်လာခဲ့ပါဦးမရှင်အကြံလည်းထပ်ပြီးတော့အပေးကြပါဦးလို့ပြောချင်ပါတယ်ရှင်ချီးစွမ်းတင်ပါတယ်ဟုတ်